ဒီနေ့ဖြစ်ပါတယ်။ဟဲ့နီဒီနေ့အတိုင်းစီတီမှာချက်လန်လေးတူကိုပို့ပြရမှာ။ဘီဗိုY70S လေးနဲ့လောဖြစ်ပါတယ်။ဘာလို့ဖြစ်။အော်ဖုန်းလေးကလှလိုက်တာ။ဒီဇိုင်းလေးကခရမ်းရောင်လေး။ဘာလို့မှလဲဆိုတော့ဖုန်းရဲ့ဒီဒီဇိုင်းနဲ့တူတဲ့တူကိုလိုက်ရှာရမယ်။ဘီလို့ရှိရင်ဓာတ်ပုံလှလိုက်ရရမှာပေါ့နော်။ဟဲ့နီတယောက်တည်းတော့လုံမှာမဟုတ်ဘူး။ဒီချက်လန်ကတခြားထပ်ဘလော့ကာတွ
ရတယ်။ဖုန်းကလည်း 50% ပဲရှိတော့ဆိုတော့မြန်မြန်လေးလိုက်ရှာရမယ်။အဲ့ကြည့်ပြပါဦးနော်။ closer တော့တယောက်မှမတွေ့ဘူး။ခင်ဗျာဝတ်ထားတဲ့တယောက်တော့တွေ့ပြီ channel အတွက်နေတော့ပြောတဲ့ပုံရိပ်ပြောလိုက်ရမယ်နော်မမင်္ဂလာပါဟုတ်ကဲ့အမအင်ဂျီဝတ်ထားအောင်လည်းအရင်လာနေဟနီဖုန်းရောင်နေတော့ကွက်တီပဲဟနီကဒီဖုန်းနဲ့လေ channel လေးတစ်ခုလုံးနေရတပုံဒီဖုန်းရောင်နေတူတဲ့သူနဲ့တပုံတူတူတွေ့ရမှာတပုံလေးရိုက်ပေးမလားရတယ်လေ okay ကျေးဇူးပါစဖီလေးရိုက်မယ်ကျေးဇူးတင်ပါတယ်ဒါဒီဘူကနေပြရလက်ဆောင်ပေးပါကဲဓာတ်ပုံရိုက်တဲ့ channel တော့ပြီးသွားပြီဗီဒီယိုပါထည့်ရအောင်ပါဆိုတော့ရည်ကြည့်လိုက်အောင်ပါနော် Hello ကျော်မကျွန်တော်အခု Wine Serenius နဲ့ campaign လုပ်နေတဲ့ Alibaba မှာရောက်နေတာပေါ့နော်ဆိုတော့စိတ်ဝင်စားရဆိုရင်ဒီမှာတစ်ချက် live ရကြည့်လို့ရတယ်ကျွန်တော်တော့ challenge လုပ်နေတာ challenge မနိုင်တော့လဲကျွန်တော်ဒီမှာရှိသမျှ game တွေအကုန်ဆော့ပြီးတော့ပြန်လာပေါ့နော် challenge ကအာကျွန်တော် cut ကလေးရလာပြီဘက်ထရီကတော့40ကျော်ပဲကျန်တော့တယ်ကျွန်တော်ရှိရမှတူတယ်မန်နီဆိုတော့မန်နီအသက်ကုန်သုံးလိုက်လာတော့မသိဘူးပေါ့နော် challenge ကဘယ်လိုပြောရမလဲအဓိကလူတွေကိုလူ300ပေါ့နော်လူ300ကိုဓာတ်ပုံရိုက်ပြီးဆိုတာနဲ့ challenge ကအောင်သွားပြီနောက်ဆုံးမှာတော့ video လေးရိုက်ဖို့တော့ပါတယ်ပေါ့နော်ဆိုတော့တစ်ချက်သွားထွက်လိုက်အောင်ပဲလူရအကုန်လုံးကသူ့နဲ့သူကစားနေကြဘယ်သူသွားနောက်ချင်အောင်မလဲမသိဘူးကျွန်တော် challenge လုပ်နေရပါတော့เนาะဆိုတော့ပုံလေးကျွန်တော်ကရိုက်ပေးမယ်ရိုက်ပေးပြီးတော့ idea မှာမှတော့ကောင်းတဲ့တပုံလေးရေးပေး That's it 3 Hello 1 2 3 1 2 3 ဘယ်ဘယ်မူကြလာလဲဒီပုံဒီပုံလေးပိုတိတ်တယ်ဒီပုံလေးဆိုဒါလေးဆိုကိုကိုကျွန်တော်ပုံကြည့်ပွဲဆိုဒီကောင်မှာ make up pixel ဘယ်လောက်ပါရတယ်လဲ12ပါပဲ12 make up pixel 48 yeah 2800 1000 megapixel ကျွန်မကျေးဇူးပါကျေးဇူးပါကျေးဇူးပါလက်ရှိ Y7S နဲ့ဒီဓာတ်ပုံတွေကျွန်တော်ရိုက်ကြည့်ရတဲ့လောက်ကတော့ပုံတွေကမြင်းတဲ့အတိုင်းပဲ၄သိန်းဝန်းကျင်မှာမစိုးဘူးဗျာဆွဲဆောင်မှုရှိရလို့ပြောလို့ရတယ်အလင်းတွေလည်းဝင်နေပေါ့ဒါတော့ challenge တွေလည်းကြက်သေးရဲ့အဓိကဒီကောင်းရဲ့ megapixel အမှန်က 50 megapixel ပါကဲဖုန်းကတော့ရပြီမနော်ကျွန်တော်ဗာ challenge လုပ်အောင်ပေးပါလူတရားကိုရှာပြီးတော့တဲ့ဂိမ်းဆော့ရမယ်တဲ့ဆိုတော့ဘာကိန်းဆော့ရမှာလဲဟိုကအန်ဒီနေဆော့ဆော့တယ်မှာလူငယ်တွေပေါ့နော်ဂိမ်းဆော့တတ်မဲ့လူတွေရှာမဟုတ်လို့ကျင်ကျွန်တော်အရန်ကြွန်းကျွန်တော်နိုင်မှာမဟုတ် bro bro ဂိမ်းဆော့မလား bro bro ဂိမ်းဆော့ bro bro အာ oh အာ bro နည်းအောက်ဟွတ်ပြစ်ပြီးဟွတ်ဟွတ်ဟောဒီမရဘူးကဲ bro ရေဒါ order เนี่ยမှာ bro ကဆရာပို့ကြတယ်ဆရာဆရာကိုကျွန်တော်ဆရာတုံးကခေါ်ပြီးတော့ဟိုကအတိမတ်ပြုတ်တယ်ဗောနော်ကဲကျွန်တော်ဒီကျွန်တော်နဲ့အတူတူဗောနော် game လေးကို sort ပေးရတဲ့အတွက်ဒါအား order ပေးတဲ့အတွက်ကြောင့်မလို့တိတိတင်ပါတယ်ဆိုတော့လက်ဆောင်လေးဆိုတော့အဲဒီမှာလက်ဆောင်လေးရပြီဗောနော်ဖုန်းကတော့ယူလို့မရအောင်တော့ကျွန်တော်ပြန်သိမ်းသွားမှာကျွန်တော်လူတွေနဲ့ game တွေ live sort တယ်ဗောနော်အမှတတိထားမိတာ 17S က multitasking လုပ်တော့ game sort တော့အမှထစ်တာငေါသွားတာမရှိဘူးတစ်ခုပဲရှိတယ်ကျွန်တော် challenge cup မှာ video ရိုက်ခိုင်းတာရှိတယ်ဘာကြောင့်လဲတော့မသိ battery တမင်ကောင်လောက်ခိုင်းလာလားကျွန်တော်ကတော့မသိတော့မသိဘူးဒါပေမဲ့ anyway ကျွန်တော်ပြီးလို့ရှိရင်နောက်ထပ် challenge လုပ်မယ့်လူတွေရှိသေးတယ်ပေါ့နော်ကျွန်တော်ကတော့ video သွားရိုက်လိုက်အောင်မယ်ဟုတ်ပြီခုကျွန်တော်ကထဲမှာဖုန်းရောဒါ challenge card ကိုရောက်နေပြီပေါ့နော် challenge card ထဲမှာရေးရတာက54ရဲ့အဲဒီ54ရဲ့ဒိဗိတ်ကိုရှာခြင်းတဲ့ basketball game ကစားပြီးတော့တဲ့ score အမှတ်20ရရင်ဒါနောက်ထပ် hint scoop ထပ်ပြီးတော့ရလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော် hint သွားရှာကြည့်ရအောင်ဟိုဟာชาลุไม่ได้อยู่ซอကျွန်တော်วีดีโอนี้แชทหลอกย้ายไปได้ป่าวมาแล้วกวนจอตัวบล็อกลบโบสร้างနေပြီလို့ပြောတယ်အဲ့တော့ကျွန်တော်တို့အများဆုံးခင်းကဘာလဲဆိုတော့သွားပြီးတော့ရှာကြည့်အောင် Let's go What the hell ချစ်23 Okay let's start 3 လောက်ရအဲ့တော့ hints ရပြီပေါ့เนาะ
င်းကဘာဖြစ်မလဲဆိုတော့ရေပြုတ်ဟာရေပြုတ်ဆိုအာကြီးလားဟာအကျွန်တော်ရေပြုတ်ပေးတာဆိုတော့ဆောင်းလာက54ရေပြုတ်ဆိုတော့အော်သိပြီ water resistant ချင်းနဲ့နော်အဲ့တော့ तू က IP 50ကိုပါတယ်အဲ့တော့ဖုန်းကိုစမ်းကြည့်အောင် okay ရော့အိုးโอเคงั้นเราจะเอาเลทเทอร์โป้งยောက်ลายก่อนเนาะเราก็บาลงอ่ะมั้ยဆိုတော့ challenge ကိုပြီးပြီတာဒီကျွန်တော်ရှိရကျွန်တော်တို့ video ရိုက်ထားတဲ့ footage ကိုကျွန်တော် plot လေး edit ပြန်လုပ်ပေးရမှာပေါ့ဆိုတော့ဒါကို block ပြန်လုပ်ပေးရကျွန်တော်တို့ကဘာမှအခက်အခဲမရှိဘူး easy လို့ပေါ့เนาะဒါပေမဲ့ပြဿနာတစ်ခုရှိတာကျွန်တော်ထင်တဲ့အတိုင်းကျွန်တော်လက်ထက်ကိုပုံအောင်ရောက်လာတဲ့အချိန်မှာ battery က 10% နဲ့ကျန်တာဆိုတော့ပြောနေရကြပါတယ်ကျွန်တော်အခု video လေးကို edit အမြင်လုပ်လိုက်အောင် okay ဒါမှဒီ challenge ကိုပုံချေတာเน่ๆๆ footage ใช่ป่ะยูตัวละเกยอยู่อายเองสกรีนช็อตอยู่ไล่มั้ยพี่เองจนวิดีโอติโนก็တော့เปลี่ยนแม่งพี่อ่ะหน้าเลยเอาซะเนาะออมเงินซอเนี่ยပဲကျွန်တော်ရဲ့ challenge ဆိုတော့ first ဖြစ်သွားပြီเนาะကျွန်တော်เนเน่လေး surprise ဖြစ်တာတခုရှိတယ်ကျွန်တော်ဒီရောက်လာအချိန်မှာ 10% ကျွန်တော် editing လုပ်တာက minute 30လောက်ကြာတယ်အဲ့ဒါပြီးသွားတဲ့အချိန်မှာ battery က 5% ကျန်သေးတယ်ဆိုတော့ device setting s ကကျွန်တော်ထင်တာတယ်เนเน่လေးကိုအားခံတယ်လို့ပြောလို့ရတယ်အခုချိန်မှာဗျာဘုံအလုံးကတော့ 5000 mAh hour ဆိုတာ standard တစ်ခုကြီးဖြစ်သွားပြီပေါ့နော်ဒါပေမဲ့ဒီ 5000 mAh hour ကိုအားခံဖို့အတွက် power saving မှုမှာဘယ်လောက်ခုခံလဲဆိုတာကနည်းနည်းစကားပြောတာဆိုတော့ wireless s ကဒီ 5000 mAh hour ကိုသူ့ရဲ့ဒီ software တွေ chipset တွေနဲ့ပေါင်းပြီးတော့ power saving မှုမှာဒီလောက်ထိလုပ်ဖြစ်တယ်ဆိုတာတော့ဆိုပေါ့နော်ဆိုတော့ကျွန်တော်ရှိမှရိုက်ခဲ့တဲ့ဆရာသမားတွေလည်းလာတော့မယ်လို့ပြောတယ်ဒါပေမဲ့သူတို့လာတော့မယ်ဆိုမှခင်ပါတယ်တနင်္ဂနွေနေ့တော့3000လောက်ပြီးတော့ဆောင်းအောင်လို့ဆိုတော့ကျွန်တော်ခဏဆက်ဆောင်ကြည့်လိုက်အောင် 3 hours later ကဲအကုန်လုံးလည်းရောက်လာကြပြီဆိုတော့ဒီလေးဆုံးပေါ့နော်ဘလို့လဲ challenge ရှိအစီအပြေကြရင်ပြင်ပန်းသွားကြပြီပြေပါရောမောပါရောနော်ကျွန်တော်ကတော့ကားလေးခြေကနေပါရောက်လာတာတော်တော်လေးပတ်ရှာလာရတယ် Time City မှာလူတွေကိုမမလို့တာအလီဘာဘာမှာကျွန်တော်တစ်ရက်ပေါ့ပါရရတော့မတွေ့ရဘူးဗျာအချိန်မတူဘူးကျွန်တော်လည်း time city ဘက်မှာတော့မအနေနဲ့မတူဘူးဆိုအချိန်မတူဘူးဖြစ်မိတာအဲ့လိုမျိုးတက်တက်စီညအဓိကကျွန်တော်ကတော့တက်ပုံရိုက်တာပေါ့လူတွေကိုတက်ပုံလိုက်ရပြီးရရိုက်ခံရတဲ့လူတွေကလည်းသဘောကျရပေါ့နော်ဒါပေမဲ့တို့ make pixel တော့ feature မမှန်နိုင်ကြတော့တကယ် make pixel 50 megapixel ပြီးတော့ plus 2 megapixel ဟုတ်ဒါပေမဲ့တို့ရွေးတဲ့ပုံလေးဆိုသဘောကျရအဓိကကိုໃຈပြည့်ဆိုတော့တော်တာလေးပြည့်ရပါဘူး။ဟုတ်တော့ပဲပြောပြရမှာပေါ့။အော်ဒီလိုໃຈနေတယ်။ဘာလို့လဲဆိုတော့လက်ခံလက်ခံကောင်းပါလား။ကောင်းပါလား။တော့ပါလား။ကျွန်တော်တော့ပါလား။ဟိုအဲ့လိုမျိုးပြောမှသိလို့ညာကောင်ရေသူဘက်ကိုဗီဒီယိုတိချာအများရဲ့လား။အော်ကျေးဇူးများရဲ့။ဟန်နီကတော့ဘာလို့လုပ်ခဲ့ရ။အော်ဟန်နီကဒီမှာအဓိကဟန်နီဖုန်းကဟန်နီလက်ထက်အရင်ဆုံးရောက်တာဆိုတော့ဒီမှာကြည့်လိုက်။ဒီဇိုင်းတွေကရမ်းလှရနော်။အခုတော့မြင်မြင်ချင်းချင်းမိသွားတယ်ခါလေး။မြင်မြင်ချင်းချင်းမိသွားမိတယ်ကွာ။ဖုန်းကဖုန်းကဟုတ်တယ်ကြာလေဖုန်းကတော့ဟုတ်တယ်ဆိုတော့ဟန်နီလက်ထက်ပထမဆုံးရောက်တာဆိုတော့ဖုန်းကဘက်ထရီကလည်း percentage ကများတယ်ဆိုတော့လောက easy ပဲအဲပြီးတော့ဒီ design လေးနဲ့ပေါ့နော်သူ့ design လေးနဲ့လိုက်တဲ့သူ color နဲ့လိုက်တဲ့သူတော့ရှာတော့ရှာလိုက်ရတာပေါ့ဒါပေမဲ့သူကလည်းရှာရှာကြည့်ပြီးတော့သူ design လေးလာတယ် color လေးကိုလည်းကြိုက်တယ်လို့ပြောတယ်ဆိုတော့ဟန်နီလည်းတော်တော်လေးလက်ထက်ရောက်လာတယ်ဝေါင်းဆိုပြီးဖြစ်သွားတဲ့အထက်မှာပါတယ်ဆိုတော့ဟန်နီကလည်းပါပဲကြိုက်တဲ့သူဆိုတော့လက်ထက်မှာခံရတာလည်းတော်တော်တက်တာရှိတယ်အဲ့တော့အခုတော့ကျေလာတော့ challenge ကတော့လူလဲအတူတူကလိုက်တူတယ်ဘာလဲဆိုတော့လူလိုက်ရှာတာဒါပေမဲ့ဂိမ်းဆော့ရတာဂိမ်းဆော့ရတာဆိုတော့အဲနည်းနည်းလေးတော့နည်းနည်းလေးတော့တိုင်းပြရတာတခါလေကမလေးတွေကမရဘူးရှက်တယ်တို့ကရှက်တယ်တို့ပြင်ကျွန်တော်လည်းကျွန်တော်လည်းလူစိမ်းရနေမြန်မာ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 ဟိုလေးလေးတက်ပုံချင်းမတူအောင်တရားတာဖြစ်မယ်နော် drum မျိုး smoke ဖြစ်တယ်ဆိုလို့ hey ဆိုလို့ရတယ်ဟာဟာဟာတော့ကျွန်တော်ကတော့ပြူပြဲပြူပြဲကြီးနဲ့သွားတော့တည့်ရမလန့်ပြီးတော့ထွက်ပြေးသွားတယ်အဲ့လိုတော့ထားပါဦးโอ้ကျွန်တော်ကဂိမ်းတွေအများကြီးဆော့ပြတော့ဘက်ထရီကကြံ့ကွန်ကျော်သူ edit လုပ်ဖို့အဲ့ဒါပြောချင်နေတာကျွန်တော်အကုန်လုံးကျေးဇူးတင်တာပေါ့နော်ခုနဟန်ဒီကလည်းပြောထားတယ်သူရောက်တဲ့အချိန်မှာအများကြီးပဲဘက်ထရီရတဲ့အကုန်လုံး challenge ချုပ်ထားတဲ့အချိန်မှာကျွန်တော်ဒီရောက်လာတယ်ဘက်ထရီက10%လောက်ပဲကျန်တော့ကျွန်တော်အဓိကစိတ်ပူတာကျွန်တော်ရဲ့ challenge ကို fail သွားမှာစိတ်ပူတာဘာကြောင့်လဲဆိုတော့ edit လုပ်တာလွဲတယ်ပြဿနာမရှိဘူးဘာမှ easy ပဲဒါပေမဲ့ဒီ 10% နဲ့ကျွန်တော်ဒီ short vlog တစ်ခုရအောင် edit လုပ်ဖို့ကနည်းနည်းဘက်ထရီကုန်သွားမှာစိတ်ပူတာဒါပေမဲ့မစိုးဘူးကျွန်တော်မိနစ်30လောက် edit လုပ်လိုက်ရတယ်အဲ့ဒီအချိန်မှာသူရဲ့အာ 5% လောက်ကျန်နေဆိုတော့ဒါ battery ခံတယ်လို့ပြောလို့ရတယ်အဲ့ဒီဟိုကနဲ့လည်းဆိုင်ဆိုင်ပဲနော် processor နဲ့ဆိုင်ပဲတော့သူ battery ဒီ conservation လုပ်တာ management လုပ်တာကောင်းတယ်ပေါ့နော်ကျွန်တော်စော့ကြည့်တော့လေဟိုဗျာဟိုစော့တာတော့ကောင်းတယ်ဗျာလူရှာပဲနည်းနည်းတိုင်ပတ်တာမော်လဲမော်ပူလဲပူတာတော့တင်မှာအခုဒီကတည်းကအရင်ပူတယ်ဟုတ်တယ်ကျွန်တော်နေတော်တော်ပြင်းလာအေးအဲ့ဒါပြင်းလာအဲ့ပြဿနာပေါ့နော်ပဲထားပါတော့စော့ကြည့်ရတော့ issue လုံးဝကိုမရှိဘူးပေါ့နော်တော်တော်နိုင်တယ်ခေါ်ထစ်သွားတာငော့သွားတာဘာမှလုံးဝအချိန်ဖုန်းကြီးပါတော့ပူသေးလား
ဖုန်းတွေပါညာတွေတော့ပူလားဆိုတော့အပြင်ပူချင်းလောက်ပဲပူတယ်လို့ပဲကျွန်တော်သတိထားဆိုတော့နော်နည်းနည်းလေးပဲနှွေတယ်အလောက်လောက်လေးပဲဗောလေအဲနောက်တော့ဗာရှိအောင်လဲဆိုတော့ဗျာညတော်တော်လေးကိုကောင်းတယ် RAM ကလည်း 6GB တိ extended ရတယ်ပြီးတော့ဒီ 17S ကဒီဈေးနဲ့ဒီ processor ကောင်းတယ်လို့တင်တယ်ကျွန်တော်ကတော့ကျွန်တော်တွေမှာညင်နေလို့တရားချီရပါတော်ပါတယ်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 ကျွန်တော်တော့ကြတော့သူက challenge ကတစ်ခတ်ပေးရဗျာ။မှ54လို့ပဲရေးတာပေါ့နော်။ဖြူဖြူလေးရေးတာ။အဲ့ဒီ challenge ကမှာက gain တစ်ခုဆော့ပေါ့နော်။ challenge တစ်ခုဆော့လို့နိုင်မှသူကနောက်တဲ့ hint ကိုထပ်ပြီးတော့ပေးမယ်ပေါ့။ကိုပါလာပြီးပြောတာ54ရောက်ပြီတော့ကိုပါ။ကျန်နေပြီ။ကျန်နေပြီ။ကျန်နေပြီရတော့အေးဆရာတော်စဉ်းစားကြရအောင်။အာဖတ်စကဘောပြစ်တာ။အာ point 20ပေါ့နော် point 20ရရင် hint ထူရမယ်ဆိုကျွန်တော်ရေးလို့တနက်တလက်ပေး။အော်အဲ့တော့ကြာမှဒီပြောဒီနဲ့ပေါ့နော် 54 နဲ့ဆိုတော့အဲ့ဒါတော့အရင်သိတာဟို IP 54 ပါတာပေါ့အဲ့တော့ဒီဈေးနဲ့ IP 54 ပါတယ်ဆိုတော့လည်းဒါမဆုံးဘူးနော်မဆုံးနေနော်ဟုတ်တယ်မလားအဲ့တော့မှန်ပါတယ်ဆုံးကဲအဲ့တော့ challenge နေအားလုံး yeah pass ဖြစ်တယ် pass ဖြစ်ပါတယ် pass ဖြစ်တယ် AC ပဲ pass မဖြစ်ရင်ကျွန်တော်တို့ဘာဖြစ်တော့ pass မဖြစ်ရင်တော့ဘာဖြစ်မှန်းမသိ pass ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီဘောကဖုန်းကြောက်ဖုန်းတရားလုံးပေးမှာပေးလိုက်ပါပြန်ကြတော့ရမှာပေါ့နော်ဒီ challenge မှာညီတို့ဆော့ရတာပြောပါတယ်ပြောဖို့ကောင်းပါတယ်နောက်ပိုင်းနဲ့ညီတို့ဒီညီတို့မောင်နှမတွေပြောပါပါ challenge တွေညီတို့လုပ်ကြည့်ကြပါတယ်ကဲတော့အစနေဆုံးကြည့်ပြရတဲ့ကျေးဇူးတင်ပါတယ်ဟုတ်အားလုံးပဲကျေးဇူးပါဘိုင်ဘိုင်